Bangga dengan itu.
ဆက်လက်၍နဖက်သောဖခင်ကြီးများဖြစ်ကြသည့်ဥပဒေတော်ဥလားမြေတော်အာကြီးစုရေဥအောင်ကောင်းတော်အေးအေးနှင့်သမီးမမိုးဟေမှာကောင်းမောက်မိုးဝေဖြာကောင်းမိသားစုအမှတ်666ဘိုးချုပ်လမ်းမှလူရန်ွေကြ90ရင်းအတွက်အနုမောဒနာဂုံပြုမှတ်တမ်းလွှာလက်ခံပေးပါရန်ဖိတ်ခေါ်အပ်ပါတယ်ခင်ဗျာ ဆက်လက်၍ဦးအောင်ကျော်ထွန်းဒေါ်အတိမိသားစုအမှတ်32နှစ်၄လွှာအင်ကြီးလမ်းမှအလူတော်ငွေကျ၄သိန်း1000အတွက်ဂုံပြုမှတ်တမ်းလွှာလက်ခံပေးပါရန်ဖိတ်ခေါ်အပ်ပါတယ်ခင်ဗျာ ဆက်လက်၍ဥကိုကိုညွန့်ဒေါ်မိမိသားသားမောင်စွမ်းထက်နိုင်မိသားစုမှလှူဒါန်းသောအမေရိကန်ဒေါ်လာ300ကျပ်ကို300ဒေါ်လာကိုအတွက်အနုမောဒနာဂုဏ်ပြုလွှာမှတ်တမ်းလွှာလက်ခံပေးပါရန်ဖိတ်ခေါ်အပ်ပါတယ်ခင်ဗျာဆက်လက်၍ကွယ်လွန်သူဖခင်ဥဖိုးဝင်းဒေါ်မိခင်ဒေါ်အေးတင်နှင့်ခင်ပွန်းဦးမြင့်ဟိုတို့အားရည်စုရေး အင်ဂျီလာနေဒေါ်တင်နေဝင်းမိသားစုမှလှူဒါန်းကိုကြက်နှစ်သိန်းအတွက်အနုမောဒနာဂုံပြုမှတ်တမ်းလွှာလက်ခံပေးပါရန်ဖိတ်ခေါ်အပ်ပါတယ်ခင်ဗျာဆက်လက်၍ဦးအောင်ခင်ဒေါ်ကြီးဝင်းမိသားစုအမှတ်88အင်ဂျီလာမှလှူဒါန်းကိုကြက်နှစ်သိန်းအတွက်အနုမောဒနာဂုံပြုမှတ်တမ်းလွှာလက်ခံပေးပါရန်ဖိတ်ခေါ်အပ်ပါတယ်ခင်ဗျာ ဆက်လက်၍ဦးဟိန်ဟိန်ဒေါ်လက်လက်ဦးမိသားစုအောင်စီတဲခိုရိတ်သာဘုံမြထုံးအင်ယာမှလှူဒါန်းကိုကြက်3သိန်းအတွက်အနုမောဒနာဂုံပြုမှတ်တမ်းလွှာလက်ခံပေးပါရန်ဖိတ်ခေါ်အပ်ပါတယ်ခင်ဗျာဆက်လက်ကွာလာမှုဖခင်ကြီးဦးမဟာမိခင်ကြီးဒေါ်ကြီးအားရည်စုရေးဦးဟာဝဲလိုက်ဒေါ်မောင်ဝဲသမီးမဆက်ရုံးနဲ့ဒီမဆက်ရုံးတွေ့တာ မှလှူဒါန်းကိုကျပ်90သိန်းအတွက်အနုမောဒနာဂုံပြုမှတ်တမ်းလွှာလက်ခံပေးပါရန်ဖိတ်ခေါ်အပ်ပါတယ်ခင်ဗျာဆက်လက်၍ဦးထေးဦးထေးလင်းဒေါ်မင်းမြင့်ဝေသမောင်ဒီနိုသမီးရှီနွေးဆံမှလှူဒါန်းကိုမေရိကန်ဒေါ်လာ200အတွက်အနုမောဒနာဂုံပြုမှတ်တမ်းလွှာလက်ခံပေးပါရန်ဖိတ်ခေါ်အပ်ပါတယ်ခင်ဗျာဒမအမိတ်ဆွေအပေါင်းသူတော်ကောင်းတို့ခင်ဗျာလှူဒါန်းမှုအစုစုအတွက် စုပေါင်းညီညာသာဓုအနုမောဒနာခေါ်ဆိုနိုင်ကြပါရန်ပန်ကြားအပ်ပါတယ်ခင်ဗျာသာဓုသာဓုသာဓုဓမ္မမိတ်ဆွေအပေါင်းသူတော်ကောင်းတို့ခင်ဗျာယခုချိန်ကစပြီးပဇွန်တော်မြို့နယ်အမှတ်900ကျွက်အင်ဂျီလန်ရှိကြာသာပတိသံဃာဒါနဆွမ်းလောင်းသိန်းဆွမ်းအောင်ပွဲအထိမ်းမှဖြစ်ဆင်ရင်ကျင်းပပြုလုပ်အပ်သောစီတကူအာယုဒါနဆဲအလှူတော်ဓမ္မသဘင် စတင်တော့မှဖြစ်တဲ့အတွက်ဥဇော်ပထမသရဏဂုံ၃ပါးနှင့်တကွငါးပါးသောသီလတော်မြတ်ကိုခံယူစောင့်တည်ကြရန်အတွက်ဖရာတရားသံဃာယရဏမြတ်၃ပါးဥထိပ်ထား၍ဆရာတော်သခင်အရှင်သူမြတ်ဤသီလကုန်သမာဓိကုန်ပညာကုန်တို့အာယုံပြုကဩဃာသာကရောကျိုးဖြင့်ညီညာဖျားဖျားကရောကြီးညိုကြပါစို့သူတော်ကောင်းပေါင်းတို့ခမေတ္တာနိသာကရလောကေသမ္မာဘာတုတုခံကရော เมตตาทีตละรันทีหิตุขันตุพุทธิตาปะสาโลกิตัตตวะอลีลีขอมีปောละโลกตะกะบะด้วยไนเมตตานิทากรเมตตาเอลุพวยผิวปะเวงวยละมิญญีทีตัมมาตัตตวะตะตวยเอเมยะเสบุอะตะเยชวนกากอมมนซวา ทุกขังกระตุเลวันตางาเลชวนเปียงณะลุงเสวันลังลายะคุจันตาโกปุละยะบาตุยันเลกินเวปิละมะคะอะอียะโพชวนมยะอะตะเยท้องปะบาเสตะติ
เมตตาติตะละรันติเมตตาภวยละยะเอตัสสันติอะยังวาโรภิเมตตาติตะละรันติเมตตาภวยละยะเอตัสสันติอะยังวาโรติพุทธิตาบงบงล้วนธรรมมัลลาทิด้วยอกงตา ทุกขันตุโกสิเอกาภิยังกวาฤวันตาตะกวาฉันตาจะบาสิกองตะติอะลันตะเตยะฉิกินทุราเสมยะ 30 เมียนขันธ์ไกญญ์จะสิบ่เสียขันธ์ไกญญ์จะสิบ่นำลงเสกว่าเอชัญจะสิบ่อารมณ์เมตตาธรรมด้วยปุโลจะเอาเมตตาบ่สาไปกะเลดิบ่งี้ด้วยไตเมตตานอกไล่ปี้ด้วยตะคอกสิญีอ๋อสุไล่จะปี้ด้วยอาการมาต้องก้าวสิติญญ์ติญญ์แท้เมตตาปูจะอ่ะแม้โกสิกนะพะยาเมียนกวา ฉันตาจะบาสิโกสิกนะยาปีนังวาฉันตาจะบาสิโกสิกนะยาปีนังวาฉันตาจะบาสิโกสิกนะยาปีนังวาฉันตาจะบาสิมิตรานะลง โกสิโตชวนเหมยงจะบาสิโกสิโตชวนเหมยงจะบาสิมิตรานะโลโกสิโตชวนเหมยงจะบาสิมิตรานะโลโกสิโตชวนเหมยงจะบาสิมิตรานะโลโกสิโตชวนเหมยงจะบาสิ ดาตะมุอปุเกมบาสิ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 เมตตายิสัง โกสิภิญโกสิภิญเอชัญจะบาสิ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 ขันติอิยัง ดอตะมันดอลันไนบาสิขันธีนะลัง อเสนโตชวนเพียงจะบาสิอเสนโตชวนเพียงจะบาสิอานิทะโตอเสนโตชวนเพียงจะบาสิอานิทะโตอเสนโตชวนเพียงจะบาสิดมิตาสวัง กบาลหลวนเหงิงชันจะบาสิเหงิงชันจะบาสิโกสิตาสวาโกสิตาสวาเหงิงชันจะบาสิโกสิตาสวาเหงิงชันจะบาสิเมตตามิสุตะกะโลกิตุผ่องละหอตุตัปปะดา
Meda bhava dukhan dina dukhan dukvati dhabasa. Loke tattava alili khami pola lokata gavadu nai. Meda minzu dhaka meda diuta minzu dhaka napan vinjiti. Tavada nini nyanya katina kalaraima. Tupola kaya kajale swapwindi hotu mocha madhu bhyabhasetati. Meda bhava dukhan dina meda diuta minzu dhaka napan ijanamche. Wadi datang amu agung tapa zalu yona pada dawadodi. Tapi dari ini nyanya katina kalarai ma. Tukan duku seina pialo esapi biga cewa. Chandaro muja bazi kau tadi. တတန်သုံးရာခုနှစ်ဆက်လေးခုသာမုလာဇန်တဆက်တည့်ရညာကြာကာလာရှင်းနိုင်ခြင်းကစတင်လို့ရန်ကုန်တိုင်းပဇွန်တောင်မြို့နယ်မှာကိုရက်ကိုအင်ဂျီလန်ဇာတာပရိသင်္ဂဒါနဆွမ်းလောင်းအသင်္ဂဆင်ခြင်းပါတယ်တိရကုဓမ္မသဘင်ကိုယခုကမေတ္တာအသီးသမေတ္တာပဒနာနဲ့စတင်ဖွင့်လေပါပြီဓမ္မသဘင်တို့ ยาชีลาจะกงตะเตยาเจกินทุราสินปริตอบงโตนี่ตะกว่า30บงอยะ10เมตรอนันตสัจจาวลานะชีจะตออนันตตัตตวะฤเมยะขะเตกินจิงจะบาสิเสยขะเตกินจิงจะบาสิณะล้องใส่ว่าเอชั้นจะบาสิโลเมตตาตะฤเปญเวปี้รอธรรมตะเบงก็สัตติญพ้นเลยบาบี ธรรมะตะเป็นสัตติญพ้นไปแล้วบ่อยรอจินญาได้เฉยบ่อยรอนายีมาศีลนายีเนี่ยเสมีเนี่ยมาใช่ป่ะจึงได้เอจีลันจาตะปริตังฆะทานะสอนลองเตยะเตติโกตะบะตะเป็นตัวอาคิละจาได้เตยาเจกินทุรสินเมีย ญาสาพยากรรมญากวาทละตั้งเยမျိုးတော်ตาวิฑิกเสรอจ้องแต่มาเกอองสันเปาะบ่วยเหลอรามุนิเรกาละตะกุตัญญะเยตะกองยันมานัตตะเตยญาสาพยาธรรมหมอกยောက်ลาปี้တော့เมกงเลตะคู่เมตตาเลยญาสาพยากะเปลี่ยนผีเลย ญาติญาติพี่น้องมูรากอัจฉะปองขนมิ้วเนี่ยผีถ่าไอ้ขนมิ้วเนี่ยผีถ่าได้อภิมาพระบัณฑิตกูบังยิโรญาติโรกฮอดาบีบีดีนี้ญาติไอ้ตุฏฐังดุติยาอภิโกเสร็จแล้วปี้တော့มัตตานาจาจายอองอกตระณะดิโลขอเลยอารมณ์ขอจิไล่ป่ะ อกะဆိုတဲ့စလုံးဟာရေဒုတွေကြီးကိုတိုက်ရိုက်ခေါ်တရဏဆိုတာကတော့ကူးတာပင်လယ်ထဲမှာရေတွေကြီးလိုက်ပေါ့လေအိန္ဒိယသမုဒ္ဒရာသို့မဟုတ်ရင်လည်းပစိဖိတ်ပစိဖိတ်ရေပြင်ကအကျဉ်းဆုံးနဲ့အနက်ဆုံးပဲပင်လယ်တွေထဲမှာအတ္တလန္တိတ်ဆိုလို့ရှိရင် ပဲစိဖိတ်လောက်မကျဲဘူးပစိဖိတ်လောက်လည်းမနဲ့အတ္တရန်တိတ်သမုဒ္ဒရာကိုလေပြန်ဖြတ်စီးလို့ရှိရင်ဟိုလန်ဒန်နဲ့နယူးယောက်ပေါ့အတ္တရန်တိတ်ဖြတ်တဲ့လေပြန်ကြီးတွေဟာဘုန်းကြီးတော်ဝါလောက်ပဲကြားတယ်ရှင်းနိုင်လောက်ပဲကြားတယ်နည်းနည်းလေပြန်ညံ့လေပြန်သိကောင်းရင်တနာကြီးမိုင်ရွှေ့ရာလောက်ပြေးတဲ့လေပြန်ဆိုလို့ရှိရင်6နိုင်လောက်ပဲကြား လေမြန်တွေကလည်းပြေးနှုံးနေတခုနဲ့တခုမတူကြဘူးကိုရံကောင်မလေးပြေးနေတဲ့လေမြန်လေးတွေကတော့တနာရီနေ့က50လောက်ပဲပြေးတယ်အဲ့ဒါပဲစိဖိတ်သမုဒ္ဒရာကိုလေမြန်ဖြတ်ရင်ကိုနေကလေမြန်ကြီးတွေဖြတ်တော့အနည်းဆုံး10နှစ်နာရီကောင်းငင်ကလေတုငြိမ်သက်လို့ရှိရပေါ့လေလေတုကသိလှုပ်ရှားနေလို့ရှိရင်လေမြန်ရဲ့အမီးကိုလေတိုးတဲ့အခါကျတော့လေမြန်ကောင်းကောင်းပြေးမြောက်
เออยากามาเสลีนายีดีบาริจาตวาดิเออโซเจเนนี่เบกะกะบามาอเจเปญซองเปนเลยหาปะสิเผยหลุพ่อยีหลุดาเปียวเจนอะเนซงเลเวปะสิเผยตะมุตตะมีระปะสิเผยตะมุตตะกะเนชั้นยุมะกะอเจเปญยุมะกะบาผิดดีเลยซอเอริเปนเลยออกกะจั้นเปญมีรีมีรีอะเซนทะเปญตะฮงฮงตอกปอกกวยนี่ดาดิ ฮาวายจ้วนสุตะบัดเลยมาอายิชิญี่ปุ่นจ้วนสุเยอาชีนามะเหมี่ยวโหเปอะลาสกาซีเบกโกตันพี่รอตั้วเลยเปนเลยออกจั้นเปนมามีจีดิกวยหลุออกมาเอ็ดนี่เดเจ้าจีดิอายิชิญี่ปุ่นเอริเจ้าจีดิเดโกဝင်ตั้วเลยหลุ6ไมล์ลงนิดเดหลุบ่ยรอเงินกะจอกราฟีตินน้องกะมัดทับหมู่เลยซวาสุเรเจ้าหาตึ่งเน เอริออสวาชอกจีเดဝင်ตั้วแล้วอยู่หูอ้อมมาบาเรซะมีดิป่วยนี่จ้ะเอริมีเนี่ยลีเนี่ยอเพียงดันป่วยไล่ลูกคုံไล่ลูกปอกกวยไล่ลูกชื่อเป็นแล้วจ้ําเปญก็ตะอาตုံคาตั้วเลยเป็นแล้วจ้ําเปญตะอาตုံคาตั้วတော့ไอ้พวกก็ยีดิแล้วตုံคาตั้วเลยไอ้ขาถะล่ะတော့บาเรแล้วสุนามีสุดแล้วไลน์ตะบูผิด เอราမျိုးပဲတဲ့ပရိသတ်ကြီးမြတ်စွာဘုရားပြောတာဩဃဘာပြောလဲဘဝဟာအဲ့ဒီရေပင်လယ်နဲ့တူတယ်လူသားတွေဘဝဘာနဲ့တူလဲရေပင်လယ်ကြီးကိုဘာခေါ်မလဲခေါ်ကြည့်သမ်းပါဩဃကျေပြန့်သောရေပင်ကျဲနှဆိုင်သောရေပင်ကျဲ มองได้แลถันเนี่ยยีเพียงเจยีไล่ดีไล่เนี่ยเป็นถั่วจั่วเลยยีเพียงเจมกั้นนี่ชักกี่ออกกันนี่พี่รอลูกก็ซ้ําเนี่ยอันตรชีดิเนาะสเปชีดิพอดีอกานี่แล้วเป็นมียาจีชีดิยีเพียงเจเอริโลจောက်ป่วยอ่ะก้าวพี่รอเจแปะเนี่ยชั้นเนี่ยเป็นเลยเย โหเวกั้นสุดาเบมาเลยดิเบกั้นก็มั่นจี้เบลอมาลั้นลุมั่นลุไม่ย่าไหนดิกรณีดิลูกตาดิเยบวชหาเป็นเลยลุผิดไปโหเวกั้นสุดาบาเลยเดสติเนชั่นကိုဘယ်သူမှမပြောနိုင်ဒါတော့အလုံးလုံးအားထုတ်ပြီးတော့ဇာဘုသာဘုရှားနေကြတာပညာတွေသင်နေကြတာစီးပွားရေးတွေလုပ်နေကြတာပန်းတိုင်ဟာဘာလဲ အိမ်မက်လို့ဖြစ်တရားအားထုတ်နေတော့ကပန်းတိုင်ကဘယ်မလဲဆိုလို့ရှိရင်သူလည်းပဲအိမ်မက်လို့ဖြစ်မှာပြောတော့ပြောပါဘောတပန်းတိုင်ကနိဗ္ဗာန်ပဲနိဗ္ဗာန်ပဲနားလဲဆိုအိမ်မက်ပုတ်ခဲ့တော့အဲ့ဒါဘဝပင်လယ်မှာကူးကြခတ်ကြတယ်ဒီသတ္တဝါတွေကာမဂုဏ်၅ပါးစုတွေမုံတိုင်းကလည်းရံခတိုက်ခတ် ဒီလှိုင်းဆိုနာမည်ဆိုတဲ့လှိုင်းတဘူမျိုးကလည်းမကြမ်းကြထားတယ်အဲ့ဒါကိလေသာကိလေသာလှိုင်းတဘူလည်းရိုက်ခတ်တယ်ကာမဂုဏ်မုံတိုင်းလည်းထန်တယ်အဲ့ဒီဘဝပင်လယ်ကိုဟောင်းတူအိုဗာကမ်ပေါ့လေဘယ်လိုကျော်ဖြတ်သွားသလဲအမေကန္တာယရတ္တိယဉ္ဇဉ်ဥယျာလွန်ပြီးတဲ့သံဃောင်ရာကာလ เกวลากัปปัสสีตวานันอุปปติตวาจ้องเตจีตระหลงก็อย่างนี้ท้นลิ้นเสียพี่တော့อัญญตระอ๋อเทวาพุทธอนัตตะตะยอกะภะคะวะตันภิวาติตวาพระยาศีกุรเมฆก็ชื่อขอพี่တော့มาเอกมันตาทาติติตอตะเนียยะยะยัดพี่တော့มาภะคะวะตันอัปปุสสีญัสสาพระยาก็ดีนาตะเมลาดิ นอกปริตาชิตองจอปาตะกองจอยี้มากถานุตตมาริตาโอกะมัตตะเรมาริตาโอเมสสาพะยาตนชินะพะยาสิกะนะเปโตลิงโอกันโอกะลีพะยาบวะตันตระก็อัตตะเรนุกูเหมี่ยวดอมุเกบาตะนี้ลอภะกะวันตันบุงโนจุมมะตะเกตะปิญโญพะยาชินกุรเมฆก็อีมันปัญญาอีเมฆงก็ อปุสสีติโลเยเนเมเมญชาลีรอดติ
Pranodamarita Oga Matare Nadaya Megon Nadaya Megon Mabayago Kosuri Lankore Alabana Bokali Marita Ne Kotare Ridaji Alumbio Besalondon Kotare Marita Yansoji Dama E. เอ็นอาซาบีตบอยาดาหาตังเงินจีนขอขอรามยูมดีขอราเตยินตนีขอเรลุบยอยินอซะกะลงอะยินจีนะตาเดียวกะเมษวาพะยาโกเนาะมาริตาแกดีปริตาเบกอกอกอซินซาจีบาพุ่นนี่โกเฮตังเงินหินโลขอยินเบลุนีมาเลลุก้าวมะล่ะเฮอุญญาเนตระโลขอยินก็นาเรมาเบลุนีมะ เนาะเอ้อล่ะดิบอริวาสาเด้ปล่อยได้မျိုးကြီးသားမျိုးကြီးသူတို့ရဲ့ယဉ်ကျေးသောစကားတကယ်ဟန်ရင်ရစ်စပက်တက်ပေါ့အလေးအမြတ်အယုသိပေးအပ်တဲ့ပုဂ္ဂိုလ်ကိုတငယ်ချင်းခေါ်သလိုမခေါ်ရငယ်ငယ်ကတငယ်ချင်းအဖြစ်နဲ့ចောင်းနေခဲ့ဘူးတဲ့ဘုန်းကြီးတို့ဆရာလေးစကားပြောသလိုပြောရင် ธรรมยตัพเพกองกองเพ่ปอลิงงงกะรอดิเป้บิเป้ดิเป็ดแค่ตอเลยเว้ยเปียตัพปกกะตะเนียเว้ยกว่าเลยเปียตัพปกกะตะเนียทินชะปอลินโกโลปริตัจจีชิปยงกะเลลาเลตุยละเฮ้งงกะนำมายีเนี่ยบะดูเฮ้สุลั่นขอละเยปริตัจจีตัวตัวรอเย็นนี้ลุขอดาเว้ยดาใบแม้จ้านนี่เดปริตัจจาปริตัจจีบ่คันไหนมุเนาะ ဘာမေအိုဘားမဆိုတဲ့ကောင်တွေ့တယ်နော်ဘမမလို့ဟိုအိုဘားမဆိုတဲ့ကောင်ပြောတာဗာအမေရိကန်တော့ပဲပြောရမှာလေအဲ့ဒါဟေးအိုဘားမလို့ခေါ်မလားတွေ့လိုက်မစ္စတာပရက်ဆီဒင့်လို့ခေါ်မလားဒါပဲနာမည်တည်ရင်ဟေးအိုဘားမဆိုဘယ်ကောင်းမလဲနော်အော်အလွန်ကြီးကျယ်တဲ့နိုင်ငံကြီးတယောက်ရဲ့သမ္မတ ဘုန်းကြီးရမစ္စတာပရက်ဆီဒင့်ဒီလိုပဲခေါ်တယ်။ဥပမာနာမည်ကိုသုံးမခေါ်။ဒါပေမဲ့စကားပြောတဲ့ဒါလေးထည့်ပြောတယ်။ဥပမာကမင်းတူအိုဘားမာဒါလေးတော့ပြောတယ်။မမနဲ့ကသိအိုးနေဒီပါလေအကုန်လုံးအိုးနေတယ်ကွာ။အကုန်လုံးအိုးနေပြီ။အပြူကြမှာကြောက်နေရ။လမ်းနေလဲဝုန်တိုင်းဘုံတိုင်းနဲ့နော်။မိရီယာရီရီယာအကုန်လုံးဘာပြက်ကုန်လဲအိုးတွေကုန် လေမြန်စီရင်လဲမိုးရင်းဆိုတခါလေးထီဆောင်နော်တယ်လီဖုန်းခေါ်လိုက်ရင်လဲလူကြီးမင်းခေါ်ဆိုတော့တယ်လီဖုန်းနံပါတ်တွေဆက်တယ်မို့ဧရိယာပြန်ပါတော့ရရှိပြီနေတော့အမလေးအမေရိကန်မှာလူကြီးမင်းတခါမှမကြဘူးဒီကြမှာအိုးဘာဘာအိုးသားပြီစစ်တမ်းနေနော်အဲ့ဒါတွေကိုပြောင်းကြမလို့ဆိုခုပြင်နေတော့ရှိသေးတယ်ပြောင်းကြမလို့မလုပ်နေတာ ပြင်စင်တုံးရှိသေးတာတကယ်မပြောင်းသေးဘူးเนาะပြောင်းမလို့ပြင်တုံးစင်တော့တကားဖွဲ့မလို့ဆိုပြီးတော့မင်းတုံးကိုခုမှချုပ်နေတာမင်းတုံးကတန်ကြီးတက်နေတယ်ဖွဲ့မရဘူးအိုဘားမာဆိုတော့မင်းတုံးကတန်ကြီးတက်เนาะမင်းတုံးဆွဲချုပ်နေတယ်ချုပ်လို့မရဘူးလက်သမားဆရာတွေဘာတွေမင်းခေါ်ပြီးတော့ဘွဲ့ဦးလှယ်တွေဘာတွေနဲ့မင်းတုံးကိုဖြုတ်ပြအမြင်ဉာဏ်ကြီးတွေဘာတွေတုတ်ပြီးတော့ကြီးချော့အားမလေးအိုဘား
as a United States of a president, you are coming to old Burma. I believe you are coming to create old Burma to be new Burma. No, Dalai Lama. I love the Rabuba. No, Rabuba. We are living there. The guy may be the seller of Bari Biodales. And I bet you have a meal. Baba Bioba. Dalai Bioba. The guy may be that the camera man at the day. The next camera man at Conto, video the Mamalane. And you know, the road, American got stabbed up. They out there. Malay, the guy may be the guy Bioba. Punya Dalai Bioba. Kuma beta, Kuma poet. And so, generally, Dari Bahuba, who Dari Gajare, where Mr. President, so Narema, Machanda Ula,
Hey Obama so be kaung le no era di nan ta ga phaya ko hey Obama kho dalu phaya ko Maritha tangai chin ko kho cha yai tha you the thot sait dat ba phit le mishi unpolite mayo ma thi myat sa phaya ko ro myat ko no tu pyo phaya ga chi de ti de di kaung mana chi de di nan ta ba phit le mana chi de Pamana lesoro, adana bandida mani, adana mimi gogo bandida mani, binya dandelo tentare, dugo du babye delo tenta, dugo du binya dita delo tene, dami me oka terana, oka go belo gule surajara, dumatihu, era bea la mira. Koko ko tate tene tini ne miro dina ta mana shire lo bayaga tu seite wenji lo ti tara era nya baya apshi rega yo yo sen sen tere doro megone apshi go tangane bayaga mapshi ro mana jire tatawa go naik biro pshi re belo pshi le Sabi ma era go kore negaha didana. Koji lai? Negui hora. Belo hor. Mana jire dadu amyu go belo lo ho. Ambada bauna bayane dui zakabio lepai madaya bi zakabio re. Dilo lumyu go belo ho. Nei ho. Desaka barabai he anadala adala mire. Adaji gongkani re. Dilo ta doa miyo go bale lo ko. Paya nai chenga manda nai do. Buduga wen nai be lai. Dajame wen nai be da dwe de mola. Yeye dao ni de tan du ji mi po ta de lo lo bi da gong nau na ga de chen de. He de se ka biyo a da la na da la do. Gong abu sheng ha da ba le lo le ji le de na ga ba yi le. Ba yi le. Gong du ne cheng ta da budu le. Tajaga tajaga bongne mahu belu bongne cing taro. Tajaga babi mana biayin biar mbiayin orang ngakau no jai kuera mabe. Era ya anada babi ya suram tajaga biang taro. Ya sabi ya. Eri lo mana thau ni re tadawari. Dama go dama ada holo mayare tadawari. Kala dani re tadwari mana dulu, no? Bila gu ambada dulu, gu biara bale, desaka dulu. Dilo bogore duye, ya sabaya niko biro hojenga. Amatau bane, debiro asin debi, dadanaro adre sauci ni bare. Elo kala kala lung ni re bogore duye, debiro guli. Dari bongli ta selai babia, demi ro aku ini jauh lama me, deja dilupio tara. Kau jira dari bonga maya, luji mene dore. Enaja ni nerang ngaya, kayi deshalo deja tadnaro adre, takkanwa malau, lahe lah, malau. Kenyaru kata nyolin jene grobu eri, ngambio diri, on diri, iya kene ne cudi lah deja laku malau. Dilo iya mu bela ikma le. Nolong jadi nak ken dah jalan. Nabi kata nak iya sudah malay. Oirilah mayabu, oh mama biro, mabio dahu, yaudah yabu balik. Merong aja bu mama di Mumbai kau. Tahun ni ada bu mama mayabu dah tu dah mada ngabu mesi deh, dalih nale ta. Mayabu dah bu ha. Eri ngabu macana aku yabu dah. Wezi kalau aku lom jangai mayabu deh. Kira aku lom meko, nampak bu mama di bu mala. Kau ni meira, we kau. Lucu nak lulu jarak. Itu mana jire tadawa ko, bayar nih kore sore jauh lipo, no? Yang kama kurang nih de, yang kama betul kunjine nih le, deja kunjine nih de. Amat dah tau, desa kau tau doa dah madan nih sile. Amat dah ko lebe deja dune cembiro era nih dah. Desa kau le dune gong cembiro nih dah. Hari lo ma yinji dua jara, jangan ni biasa bayar.
ตาธนากันน่ะเตะๆปกโกรีเนี่ยจุยดิบิราก็ตะลีพงเลตาเสร็จไล่ไปลาแก่บาเนี่ยณท่องงายาจาตั้วบีตาธนาโดยอกุอญิตะจาเป็นนักลาบาลุบไปบามาลุบไม่ไปตังกระเราชิเมติผิดไล่เดดุขะอภงบ่ตะจาเมงะเปียวดีเนี่ยขอแล้วไม่ลาบุอุ้งดีเนี่ยขอแล้วไม่ลาบุกรีนไรเนี่ยไอ้เปลี้ยเนี่ยขอแล้วเว้ย มาลาบุเลยว่าอะยะก็ปูก้าวน่ะเอ้อน่ะจ้ะสะเลอุบ่งญาก็ไส้นานาเนี่ยตะจาอะล่ะสาลีตะคูเยี้ยปี้รอปู้ไล่ได้ไอ้สากุฏิตะจาปี้ก็ไม่อยากพะยาก็2เย็ดเล่งญิดเดมาเก็งพะยาเป็นนักะเล่งกว่าอัมปัฏฐะมาตะคะเทศกะมาตะคะพะยาก็2เย็ดเล่งญิดเดมาเก็ง มาเก่งสุดาพ่อนี่อุมาเก่งดะบ่ฮู้ป่าวพะยาล่ะตะจาเม้งโหมากะสุดะดิตะจาหนัดติโกอซวยอะดาหมอโลมาเก่งดะโลขอดาพ่อนี่ป่วยเนี่ยมันดอตะซะตั้วดูนี่ล่ะพ่อนี่อุมาเก่งดีแท้มาป่าวพะยาก็2เย็ดเล่งญิดเดมาเก่งเป็นนักเล่งตั้วปิชามะวรสัยเม้ ตุ๊บเป็ดแม่วรสิงเล่นเนี่ยตะจาเสร็จตาธนาเรามาล่ะแม่ไต่สาดิอ้ายยีดิตะค้ามล่ะพะย่าก็2เย็ดเล่นญิดเดมาเก่งปิชามะวรสิงไงบดัยมาเปลี่ยนท้องถิ่นเลยตันจี้แต่วรสิงเล่นเนี่ยตะจาเสร็จเอ้อล่ะกูบดัยมาเปลี่ยนนี่ตรงมาเว้ยเด้เปลี่ยนสิไปยีลาบาไล่มาเนาะแกก้าวมีเหมี่ยวจักบ่เปียเอ้อล่ะดาพะย่านี่ปล้อตาตะเล่ซะรอ ဘုရားကိုမေကောမေးတဲ့မာနကအစောရိနတ်သားတယောက်ကမာနနဲ့မေးတာမို့လို့အဲ့ဒီမာနရှိတဲ့သတ္တဝါတွေကိုဘုရားကဒေသနာပဲလို့ဟောနှိတ်ခေါ်တယ်ဆိုတဲ့အကြောင်းအဲ့ဒါကြောင့်နေကဟဒေသနာဆိုတာဘုန်းကြီးတို့ပြီးတဲ့ကမှာရှိပါတယ်အဲ့ဒါရဲ့ပြောင်းပြဟိုတပည့်ကလည်းပဲပေကဟဒေသနာဆိုတာရှိသေးတယ်ပရိသတ်ရေးဘာလဲ ပဲကဟာအလုံးပြောအကျိုင်းပြောမကျိုင်းရင်တော့အေးစေးနေကိစ္စမရှိဘူးကြားလားဘာဒေသနာလဲပဲကဟာအလုံးပြန်ဆိုဝိသခာခန္ဓာနဲ့သမီးတွေကသောတာပန်တည်တယ်အိမ်တော်ပြုတ်ပြီးတော့ကျောင်းထောက်အနာတပေနော်အိမ်တော်ကြာကသာရာဇဝမဘုရားနဲ့တွေ့သောတာပန်တည်တယ် နာတော့သာဝတိစေတော်အကြောင်းကြီးတည်တယ်59လေးကလေးနှစ်ဆက်ခွန်းလေးကလေးပြည့်စည်တယ်ဒီလောက်တွန်ချတနေ့သုံးကောင်ကျောင်းသာဘုရားနဲ့တန်ခါကိုလှုပ်ကြွေးတယ်တသက်လုံးအဲ့တော့သာဝတိရောက်ပြီဆိုရင်တန်ခါတော်တွေကတသောင်းတသိန်းတသန်း၅000တလောက်လာနော်စွမ်းသင်္ဃာကျောင်းစီ၄ပါးသောပြည့်စည်တန်ခါ1000ရဲ့သလားမ1000ရဲ့ဘူးသိချမ်းသာ အဲ့ဒါသံဃာတော်တွေကိုအဲ့လိုချမ်းသာအောင်ပြုစုတဲ့ဒီเจ้าတကเจ้าမတွေကိုမြတ်စွာဘုရားကနှိတ်ခေါ်ရမလားမြောက်ခေါ်ရမလားအဲ့ဒီလိုလေးလဲနားလဲအောင်လေသာသနာသိကျေးဇူးပြုတဲ့ပုဂ္ဂိုလ်ကိုဟောရင်ဘယ်လိုဟောလဲမြောက်တယ်ဆိုတဲ့စကားလုံးကနည်းနည်းဟိုညံ့တယ်နှုတ်တယ်ချီးမြောက်တယ်လို့ပြောရအောင်ဘယ်လိုဟောလဲ အဲ့ဒါကြောင့်အနာတမိန်နဲ့ဝိပါကာတို့အတွေ့ဟောသောတရားတွေအကုန်ကြည့်လဲလို့ရှိရင်ဒါနကထာနဲ့သီလကထာကြည့်မယ်သူတို့နှစ်ယောက်ကလည်းဝိပဿနာနဲ့သစ္စာ၄ပါးဆိုစိတ်ကိုပုံဝင်စားဘူးလှူဒန်းပြီးတော့တနေ့သုံးခေါက်ကြောင်းသာကိုယ်ရင်နဲ့ဦးစင်းနေပြောဒီလိုပဲနေကျင်တာအဲ့ဒါအားလုံးအိမ်ကြီးလန်းကနားလည်လိုက်ကြဖို့ရကနေကဟဒေသနာနှိတ်ဟောတာမျိုးရှိပါတယ် ပဲကဟဒေသနာဗါတယ်လေမြောက်ဟောတာချီးမြောက်ဟောတာမျိုးရှိပါတယ်เนาะနှိတ်ဟောဆိုတဲ့နေရာမှာအလွဲတော့သွားမကောက်နဲ့ပလင်ပေါ်ရောက်တာနဲ့ဒကာရဲမိုက်ခရိုဖုန်းကင်ပြီးတော့အောက်ကတရားပွဲကျင်းပါတဲ့လူတွေကိုရောတရားနာတဲ့ပရိသတ်တွေကိုရောပလင်ပေါ်ကနဲ့မိုက်ခရိုဖုန်းကြီးနဲ့ဟိမ့်လိုက်ဟောက်လိုက်ဆူလိုက်ဆဲလိုက်ကျင်းလိုက်ပေါင်းလိုက်အဲ့ဒါမျိုးကိုနေကဟပြောတာမဟုတ်ဘူးเนาะ ပါနှိတ်တာလဲဆိုမာနထောင်တဲ့တတ္တဝါကိုမာနကြဆင်းစေခြင်းကပြောပြတာ
Dosa jiri tadwa ku dosa ku nengbiro khora. Enama negaha khora. Microphone kan mira perita dekulo hehau niraku. Neng khore lu makhabu de. Era hau khore lu bioje no biolu yara bobya. No? Era jau dedana niha tuane tu shiva. Era megoli biangkala. Kadano damarida ogama darai. Marida siya jekinde umya sabya doshino bya dikdam bedo leye. Oga limya tandara go adarindu kumya udamuke badani. Erila bhagavanda bhuna chobada geta binyo bya shengkora miya go ima minya ime gongo. Abau siddhi lo yene me miyam shali dadadi. Bawa sura pele lobe, pida ye bawa sura bane dure, pele ne dure, pele jiye hobe gan sura manlo maya dolobe, nandara bero somale manlo maya jau, no? Bawa ha balau ne shine dale, pele ne dolo bawa ha babile ne shine. Bele ma mone ne shire yi le ne shire suna lube bawa ma go bari bari shile bawa mone ne bawa di lai mishi bula ena bawa sore di pele ma oga go biasa bia abidama ma limyu peba kamoga aloso jila Kama dana ha pele jilu be kuket. Nanda kuka bawa ga ya. Bawa ga meniri dana ha lebe pele lube jere nede mounentane kuket. Nanda ka dito ga ya. Ayu mabihi suru jile piantebu dikete no. Dale mounentane. Tanda ye lain tanda pele re miyuk dhane duru ba. Na awai zaga ya barale. A desa ko diya me awai zaga le. Ma diya asa vita duka kaba lo outa bhi. Amandaya ko awai zaga opho lo madira bhule so yo. Amandaya madira lulo ka jika akong shuktu ikum ne mreida ji. Na? Mandaya madira kaba ma bhyata nari miyayi phyeko. Enaja bawa biasa naku si simbol soi si uza bahpotoa amandaya ku potoa sisa cindo sunu cindo baru mou cindo lagama miayi lo baribel lo lo amandaya phombi lo lo ni demi aro cindo maya mau no discover the truth no amandaya ku toa ena awesa awni de kabama amandaya kala babi le kuere Era mandaya bongwe ni de gabaha bane dule mondain tando ye lain tando ne shain do che bian do barele pinle re yaung ni jada ne aduru be oga benaba kamoga ye bawoga ye deithoga ye awaisoga ye benamyo sadabo li myo phi bi me tiyatha ga do thong long ne ba Kamoga sura dana, bhavoga le dana, dhidhoga gara dhidhipo. Thasa namyo mabhyaro. Avaisoga gale avaisa moha ve mola. Eno oga sura dhigero avaisa ye dana ye dhidhi. Deya benelone. Eni dhema myobhi suloshi hube gale malo miyabhu. Auma lebe bhavaha thaulu miyabhu. Dalam mula, dire kama kau ngah babi le jekat, oh mungkin tak dilupai, bahwa mampu lima la mioli mana he, ah yang kama kili dari ne, wen mui mibian lo babi, wen re yau dilupai, bahwa tandra di bane dudle ne, jibin je pele ne dulu, enaku belo kuya male, betulah merah. Kadano do marida oga madari marida umya sabya
ဒါရှင်နာဘုရားသည်ကတံမေသူလင်ဩကံဩကလေးပြဘဝသန္တရာကိုအတ္တရိနုကိုမြောက်တော်မူခဲ့ပါသည်လောဘဂဝန္တံပေါင်း၆ပါးသခင်မြတ်စွာဘုရားရှင်ကိုရောမြတ်ကိုအိမံပညာရှင်မေငုံကိုအပုစီတိလိုရဲ့နေမေမြန်တော်မူခဲ့ရှာလေသည်တည်း ဒီနာသဘာစိတ်နဲ့မေးတယ်။ဘာစိတ်နဲ့မေးတာလဲ။မာနနဲ့။ဘာနဲ့မေး။အဲ့တော့ဘုရားကဘယ်လိုဟောမလဲ။နှိတ်ဟောရမယ်။နှိတ်ဆိုတာလူကိုဖိနှိပ်တာမဟုတ်။ဘာကိုနှိတ်ရ။မာနကိုနှိတ်။အဲ့ဒါလေး။ဓမ္မနဲ့ပုဂ္ဂလကိုအဲ့ဒီမှာခွဲပြီးတော့နားလည်ဖို့လိုတယ်။အဲ့တော့သုမာနကြသွားစီခြင်းကမြတ်စွာဘုရားကဓမ္မကို ဟဲဩကလေးပြသန္တရာဘာနဲ့ဘာနဲ့ဘလို့ကုသတိပ္ပဏနဲ့ကုသရာနဲ့ကုမပြောဖွက်ထားတယ်အတိဘယ်ကိုမလောက်တာကွယ်ဖွက်ပြီးတော့ထားတယ်နော်ဂုံလှတ်ထဝိသ္စလကွယ်ဖွက်သောအနေတိဘယ်သုံးပြီးတော့ဘုရားဘာဖြစ်လဲဖြေးတယ်အသိခက်အောင်လုပ်တယ်သန္တရာလောကကြီးသိစေခြင်းလို့ပွင့်လာတဲ့ဘုရားဘယ်နဲ့သိခက်အောင်လုပ်ရသလဲအပြစ်မတင်တဲ့မာနသမားဒီလိုပဲလုပ် ဒရသမကျတော့ဘယ်လုပ်မလဲဗျ။နော်။ပညာသမားဘယ်လုပ်မလဲ။ဟုတ်လား။အဲ့တော့ဘုရားရဲ့အဖြေကကူးရံကိုမပြောဘူး။ဘာပြောလဲဒီမှာနားထောင်ကြည့်အောင်။အပတိတံခွာဟံအာဟုသောဘုရားလည်းသူအာဟုသောပြန်ခေါ်။ဘုရားကသူကဘာခေါ်လဲ။မာရိတ။အပတိတံခွာဟံအာဟုသောအနာယူဟံဩဃမတရိ။ အဝုဒဟေအမောင်းနတ်သာအပတိတံယက်တီလိုလည်းမနေပါပဲအနာယူဟံအားလည်းမထုတ်ပါပဲချုပ်သွားပြီနားချုပ်သွားပြီအပတိတံယက်လိုလည်းမနေပဲနဲ့အနာယူဟံအားလည်းမထုတ်ပါပဲနဲ့ဩကံဩကလေးပြဘဝသန္တရာကိုအာငါပြရှေကိုရောမြတ်သည်အတရေကူးမြောက်တော်မူခဲ့ပြီလေ ဒီမှာဗုဒ္ဓသာနာသာရဲ့ပညာမေခေါငောပြကြတော်တိကောင်းစွာမသွေဖြည့်ချတော်မူလိုက်ပါပေသတည်းပရိသတ်ရဲ့စလုံးနှလုံးမြတ်စွာဘုရားမိန်တော်မူတဲ့အပတိတ်ထံအလုံးစုံကြည်သာအပတိတ်ထံအတိဘေကရက်လို့လည်းမနေဘူး ပင်လည်းကြီးတဲ့လှေလေးနဲ့သွားနေတယ်ဆိုကြပါဦးတရားတဲ့လှေကွဲကြီးခပဲဒီဘက်ကဘာတွေဝင်နေလဲရေတွေဝင်နေပစိပိတ်ပင်လည်းကြီးလှေကလေးနဲ့ကူးမလို့ကိုယ်လေးကလှေကွဲကြီးဖြစ်အဲ့ဒါလှေကွဲကြီးဟိုကကြီးကရေတွေဝင်ရင်မလိုရဘူးရေဟုတ်ခတ်တယောက်တည်းလှော်သွားတယ်ဆိုရင်ရေခတ်နေရင်လှေကဘာဖြစ်လဲရပ်သွားပြန်ရရင်တော့အဲ့ဒါမြုပ်ပြီပဲ ရေကိုကောင်းအခတ်မထုတ်နိုင်ရင်လည်းမြုပ်ပြီပဲအဲ့လိုတော့နိုင်အောင်မလုံနိုင်ဘူးလှိုင်းတွေကလည်းထမုံတိုင်းကလည်းတိုင်လာပြီဆိုရင်ဘာဖြစ်အောင်မလဲမျောအောင်မယ်เนาะအဲ့တော့ဘာလုပ်လဲအဲ့ဒီအခြေအနေမှာအခြေအနေကတကယ် ခက်ခဲတဲ့အခြေအနေခရစ်တီကယ်စီချူအေးရှင်းမှာသူရောက်အပတိတံရက်လို့လည်းမနေပဲ အနာယူခံအားလည်းမထုတ်ပါပဲနဲ့ဟာငါဘုရားသည်အတရိန်ကူးခဲ့ပြီဟေးအမောင်းနတ်သာငါဘုရားရှင်ကိုရောမြတ်သည်ရက်လိုလည်းမနေခဲ့ဘူးရက်မနေရင်လောကနေသလားအားလည်းမထုတ်ဘူးမလို့ဒါပေမဲ့ဟိုဘက်ကရောက်ခဲ့တယ်ကွာပရိသတ်ကြီးခက်သွားတယ်မို့လားနားလည်ဖို့ မာနသမားကိုဘုရားဒီလိုပဲပြောတတ်ပါတယ်အပတိတံယမနေရင်ဘာလို့ရမလဲအာထုတ်နေရမယ်အမထုတ်ရင်ဘာလို့နေရမလဲယက်နေရမယ်နှစ်ခုစလုံးမဟုတ်ဘူးတဲ့ယက်လည်းမနေဘူးအားလည်းမထုတ်ဘူးအဲ့ဒါကိုအစွန်းနှစ်ဖက်လို့ဆိုခဲ့ရင်အစွန်းနှစ်ဖက်လွတ်အောင်ရှောင်ပြီးတော့ဟိုဘက်သွားတယ်ညဘုရားရဲ့ဓမ္မခရီးစဆာခြင်းဘုရားကဒါဆဟောတယ်မို့လား ရန်တို့လောကမှာအစွန်းတစ်ဖက်ရှိတယ်။ဗမစီဒီနာနာသဝိဒပါသန္တရာအဆုံးရှာတဲ့ပုဂ္ဂိုလ်ဒီအစွန်းတစ်ဖက်ကိုမရောက်စေနဲ့။နော်။ရ
ยัสสะพะยะเดตนะอสะสงฆ์ดันเนสะดิรอกุติมาแลอสนะเป็ดลุผิดตัวไปยันณีจินดิอสนะเป็ดอาถอกเยณีจินดิบาเปิแลอสนะเป็ดเอรี่นะเป็ดลุอองจองปิรอกะพะยาบาลุตัวละกู้ตัวละปูยิปูยิน้าแลกูขึ้นตัวได้หละอัปปะเดตายัดดิโลมะณีเป็ดนายูกันอาแลมะตุบบาเป็ดเน ဩကံဩကံလေးပြဘဝသန္တရာကိုငါပြရှင်ကိုရောမြတ်ဒီအတရင်ကိုကဲ့ပြရလို့ဒေဝပုဒ္ဓသနသာရဲ့ပညာမေကောငါဘဂဝါဘုံချုပ်ပါတဲ့ငါပြရှင်ကိုရောမြတ်ကရာကရောတီကောင်းစွာမသွဲဖြေးချတော်မူခဲ့ပါပေသတည်းနတ်သားကအသိခဲကောင်းနေရှုံး ပြည့်ကျေဘူးထမေုံမှာပဲဒုတိယမေကွန်တစ်ခါထပ်လာယတာကတံပါဏမာရိတအပတိဋ္ဌံအနာယူဟံဩကမတရိန်အိုးမြတ်စွာဘုရားရက်လို့လည်မနေပဲအားလည်းမထုတ်ပဲဟောပဲကရောက်အောင်ကူးဆိုတာယတာကတံဘယ်လိုကူးတာပါလဲ ထာရှင်မေကောနော်အဲ့တော့ဘုရားကကူးဆိုတာကိုမပြောသေးပဲနဲ့ဘုရားကလည်းပဲဝေးဝိုက်ပြီးတော့မလုပ်နေတယ်လေဒီမှာကြည့်အောင်မာရိတအေအာဟုသောဟေအမောင်းနာသာယတသောဟံတန်တိဋ္ဌာမိတဒသုတံတိရတိနာမယတသောဟံတန်တိဋ္ဌာမိအခြင်းကမငါသည်ယတ်တယ်ဆိုရင် ဒါရအဲ့ဒီလိုရက်နေတဲ့အခါမှာဘာဖြစ်မလဲကြည့်တန်တိရတိနာမမြုပ်သွားလိမ့်မယ်ပြိဿရက်နေရင်ဘာဖြစ်မလဲရမနေကြနဲ့ဒါနသီလသမထဝိပဿနာဘယ်တော့မှရမထရက်နေရင်ဘာဖြစ်ကုန်မလဲမြုပ်သွားမယ်တလောက်အခွင့်ကောင်းနေလုံးချင်တဲ့ကောင်းမှုကိုလုံးချင်သလောက်လုံးခွင့်ရ ကျင့်ကြံတဲ့ဝိပဿနာကျင့်စဉ်ကိုကျင့်ကြံသလောက်ကျင့်ခွင့်ရတဲ့ဒီကဘာဒီသာသနာဒီလူဘဝဘာမှမလုပ်ဘဲနဲ့ရက်နေတဲ့ပုဂ္ဂိုလ်တွေเนาะအများကြီးရှိတယ်ပြင်းလို့ရက်နေတာတပြိုစိမ့်မဝင်စားလို့ရက်နေတာတမျိုးမလုပ်ရဲလို့မလုပ်တတ်လို့ရက်နေတာရှိသလိုပဲရမ်းခါမှာဒီအလုပ်တွေကအချင်းနည်းအလုပ်တွေလို့ဆိုပြီးတော့အယူဆတွေမှားပြီးတော့ဒါနလည်းရပ်လိုက်တယ်သီလလည်းရပ်လိုက် အမဒဝိပဿနာလည်းရပ်လိုက်တယ်ဘာမှမလုပ်ဘဲနေမှဒီလိုလာတဲ့လူတွေအများကြီးရှိတယ်เนาะတလောက်ကောင်းတဲ့အခွင့်ကောင်းတဲ့သာသနာမှာနန္ဒာကြီးလုံနိုင်မှာเนาะနောက်တလောက်ကောင်းတဲ့လူဘဝကိုဒီလူတွေပြန်ရဖို့ပရိသတ်ကြီးမလွယ်ဘူးစဉ်းစားကြည့်ဒီကနေ့ရတာတဲ့ဘဝကိုအားလုံးဘဝကောင်းတစ်ခုလို့လက်ခံထားရင်เนาะဒီဘဝကောင်းတာဘာနဲ့တည်ဆောက်တယ်လဲ ကောင်းမှုနဲ့တိဆောက်အိမ်တလုံးကောင်းကောင်းရထားတယ်ဆိုရင်အဲ့ဒီအိမ်ဘာနဲ့ဆောက်ပစ္စည်းကောင်းကောင်းဆောက်လို့ရပစ္စည်းကောင်းကောင်းနဲ့ဆောက်မှဘာရအိမ်ကောင်းကောင်းရပိုက်ဆံများများသုံးမှဘာဖြစ်ဘဝကောင်းတစ်ခုဟာဒီတိုင်းပဲဒါနသီလသမထဝိပဿနာကောင်းမှုလေးပါအရင်အနည်းကောင်းကောင်းနဲ့မေတ္တာကရုဏာမုဒိတာထဲလိုက်အောင်ဥပက္ခချင်းမခဲ့ရင်ချမ်းသာ ဒီတော့မှာပညာထည့်လိုက်တော့သဒ္ဒါထည့်လိုက်ဝရိယထည့်သတိထည့်အဲ့ဒီလိုကောင်းတဲ့ဆောက်လို့ရည်ပစ္စည်းတွေနဲ့ဆောက်ထားလို့ဒီကနေ့ဒီဘဝဘာဖြစ်လဲကောင်းကောင်းရထားတာအဲ့ဒါကိုယုံကြည်ခြင်းဟာဒီယုံကြည်ချက်အမှန်ပဲအဲ့ဒါကြောင့်ဒီလောက်ကောင်းတဲ့ဘဝတစ်ခုကိုကောင်းမှုနဲ့ဆောက်ထားတာလို့ယုံကြည်ရင်ဒီဘဝကိုမိန်တိန်လုပ်ဖို့ရတဲ့တို့ဘာဆက်လို့ ကောင်းမှုဆက်လုပ်ရမယ်ဒါမို့လားပရိဇာဗေးရှင်းအော့ဖ်ဒစ်လိုက်ဘဝကိုထိန်းဖို့ရန်အတွက်ဘာဆက်လုပ်မလဲကောင်းမှုသာဆက်လုပ်အဲ့တော့ဒီလောက်ကောင်းတဲ့ဘဝကိုကောင်းမှုနဲ့တည်ဆောက်ထားပါလျက်ကနဲ့ကောင်းမှုဆက်မလုပ်ဘဲနဲ့မကောင်းမှုတွေလုံနေရင်ဘဝကောင်းတစ်ခုဘာဖြစ်သွားမလဲပျက်စီးသွားမယ်ဒါမို့လားအဲ့ဒီအခြေခံ knowledge ဒီ basic knowledge တောင်မှမရှိတဲ့တတ္တဝါခက်များများဟာ
Dengan ini di bawah makamu solo, bah mamlabu kau ya hari ini lawan, makamu hari ini lawan jalan. Enak jawab, apa dah dah jalan le mana benar? Nampi yang lawan ada mula suruh, ada suruh yang baik lepas sisi siaga, mian ini bah ada utara, bebo, pebo le mian ini lale. Anayu hang ale matuk babenye. Ari nace lo angsam biro, angam ya singgora mian di oga oga libya bawa tanrago ada rey gugabi, ari neyama jadi adi bego payam jora jana dau no, jeda tuahan tadi dami jeda tu, tandir di nama beridai, jani resuye babi birale miobi. Rida ye jane ye babi do mabale miu do me mayane daso ya lulu atu ya mala soro anayuhan ale matone ayuhan do adu me soye yera doahan ayuhami jenga manga biya adu de soba do de radu ge do adu de kaja biya no babi o male neibong shedi nama miu do ale me. Rayaya ada yang bapak de, ya yang bapak de, very difficult to understand, no? Mana semua di luar pihon, heka, ya yang miam, ada yang miam, ini jangan, ya leme ya, aleme tu, dah miam hubungan ya, nale bu luar deh lah, mana semua tu, ni sura, ini lu ni dah, susah je mau nama logo, no? Era natali ka ghong a bo bo shou mla u la ele ghong shou la li li ti chin so ri tan la li li tu ma na ba phi le yo yo twa da ei a jo jesu ko myo pi lo nei kho da era mya sa bya ko ro mya ye yara twa ha ayu ha yara twa ha tadhi dhammi tada tu tan de ri di na ma yan ni ye prita ji pyan byo ba phi ja ma ba le myo twa lai me. Ajo ye babi jama warele miodwale ime Eno kura khanata Obega yauta khanata Yade dhebe gudibo ya bobiro Yejila bhyana mula Ajo sore dhebe gudibo ya bobiro ya bobiro Mulobula Erilo tije ne siddhi tantan tantan laya Ho manada babin Mana yo yo dilu tuara. Era biasa biasa, si mabo, om biasa biasa, jat surah bali. What is the meaning of a stopping? Jat de di beli piawa, surah biasa biasa, jolai me, konamiu piawa. Tapi aku jaraga boleh ro bayar denda mahodalu. Jangan ini mah, naud miu piawa. Bariwa Buddha unata, bariwa Buddha unata. Kama dukkhan lika duyoga vadena tandeitando. Kama dukkhan lika duyoga re ma yat nire suyen. Ritayi, pethe ma yat. Kama dukkhan lika duyoga rego ato biroma. Kama dukkhan lika duyoga kama ko khansa biroma. Yat nire suyen. Eripo kore babje madele tandeire di. Miao dwale me. Kama tu kani ka niyo ka loye bhaabye ma. Miao de. Dami miao ra baale lo suro. Dachani di khana tha no. Dinda dwele, dita dwele. Dita zong bo, nakuro eda zong ma. Kama tu kani ka niyo ka go. Pyo tha ye hube ka bhala bo kao. Bhala bo kao. Dima se jama asong lai khore li. Mare le. Elu lila mien oma bo Tatwa bia yin Balao mien bo kao Eji langa balao mien jene Tadao mela Maya hu darao mien lo gara Obama ga Bobiro odoma be Tatwa bia yin May maungari lao mien bila jasama bia Dama senbi ma Achei ngan negomi Kote kodwe li achei ngan Negomi. Lelah ia adalah ni cakap sejauh tu abi, no?
Yadadwahan ayuhami dadadu nebong shedi ayuhami adaude soye nebong shedi miore ero miosure bema kamadukaliga nuyaga hoye miosure bema bahoyama ada kilamada nuyaga hoyama bobya hola yadadwahan Ayu hami dadadu nebong jadi nama ado yin myo sore di niyama ada kilamadanu yoga wadina ada kilamadanu yoga jin nego jin janjogo antuk de bogore babje marele myo dwale ime myo daga kamadu kaniga nu yoga myo daga bajang le ada kilamadanu yoga zona bemola Eri lava kawa buna choma teke ta pinya pia shin kura miaka diwa puta ta nata ye pinya mi kongo yaka ro di kongsa metu pi cha ro muke babi ta di Vira prita ji miasa pia shin ye ta dana ro ma Pia pi pi ro tani acha ญาติญาติกบิโลเปลี่ยนยောက်တယ်တရား၄ခုနေကစုံလာပြီတရား၃ခုစုံလာဘုရားပြည့်တယ်တရား၄ခုစုံလာပြီမှာနေပြီးတော့ပြန်ရောက်တယ်နေပြီးတော့ဆိုလို့ပြင်မနာအောင်မင်းမနေတယ်ကပိလောကိုပြောတယ်နော်ကပိလောနေပြီးတော့ဘုရားပြန်ရောက်ခမီးတော်မယ်တော်တို့ကခြေချွတ်တာဟောပြောတာဒီခဏတာရာဟုလာတို့ခဏထားလိုက်ပရိသတ်ဘုန်းကြီးနည်းနည်းကြော်ပြောခြင်းမင်းသာ ชาวยอกยะหันอยู่จักเดอานันดายะอนุรุทธายะกิมิละยะนันทิยะยะบกุยะเทวดัตตะဘုန်းကြီးဖတ်တဲ့စာအတိုင်းဖတ်ကြည့်စမ်းနောက်ဆုံးနံပါတ် 6 ဒတ္တဆိုတဲ့ပုဂ္ဂိုလ်အပြည့်စုံဒီတိုင်းဖတ်ပြန်ဖတ်ဒေဝဒတ္တအားလုံးဖတ်ဒေဝဆိုတာနတ္တဆိုတာပေးတယ်ဒီမင်းသားဘယ်သူပေးလို့လူပြီးရောက်လာတော်တော်ကောင်းတဲ့နာမည်တစ်ခုကိုသူရထားတာဒေဝဒတ္တနတ်ပေးတော်မင်းဇတ်တော်တွေဖတ်ရင်ပရိသတ်ကြီးသတိပြုပါ ဗာရဏသီပြည်မှာဆိုဇတ်တိဇတ်တိဖတ်လိုက်ရင်ဗာမင်းကြီးမင်းပြုတော်မူတယ်လို့ခမ်းမြတ်တွေ့ဘူးလေမြမတာသူလည်းမြမတတ္တပဲမို့လားဗာတတ္တမြမပေးတယ်မင်းတော့ကောင်းမယ်အဲ့ဒီမင်းမျိုးကူရရင်တော့ကောင်းမယ်နော်ဟဲ့ဗာပေးမြမပေးနောက်ဗာပေးအောင်နတ်ပေးတော့ဗာတတ္တမြမတေဝတတ္တ เอราจ่าတော့ကောင်းလားမကောင်းလားပရိသတ်သိသဘောပေါက်သွားပြီเทวดาဘလောက်ကောင်းတော်တော်စိတ်ပြည့်စရာကောင်းတဲ့မင်းသားเนาะတမိုင်းတစ်လျှောက်လုံးမှာအစိုးဆုံးတမိုင်းကိုရေးသွားတာသူပဲသူ့ဘဝတမိုင်းချောင်းရောက်တဲ့မှာเนาะတော်တော်ဆိုးတယ်เทวดาเทวดาအဲ့တော့ပရိသတ်ကြီးစလုံးတော့ရှိတယ်เนาะပုဂ္ဂိုလ်အနေနဲ့ထင်ထင်ရှားရှားဘုန်းကြီးတို့ရှားမရဘူး ยมดัตตะပြောပါတယ်ยมဆိုတာပါလေငရဲမင်းမဟုတ်လားငရဲမင်းပေးလိုက်တဲ့မင်းကိုဗာမင်းခေါ်ยมดัตตะအောင်သူတွေသွားဟောဟုံဘယ်တော့မှမလာပါဘူးဟုတ်လားအဲ့ဒါဒัตတာတွေလျှောက်ပြောတာပါเทวดาနဲ့ကိုတော်တော်ဒုက္ခဖြစ်နေပြီยมดัตตะလာရင်တော့လူจําမှာမဟုတ်ဘူးဘုန်းကြီးတို့ပြိသိသားလိုက်မဲ့ဖြစ်ချင်း เทวดากะพะย่าก็เบลจิตัดเดดิลูกนี่กုံตีเดมั่มมีเดมั่ล่ะไม่ก้าวน่ะก็ตีติชาๆมัดตาย่องจีเดบุญญะดิลูกนี่ก้าวน่ะสออกုံเมไม่ก้าวเนี่ยเป็นอกုံมะตรุก้าวอ่ะอไม่บุญญีหลูโกผิดเออบุญญีเปล่าบุญญีเดปริตัยะเตยตีตัวเดบุญญะจ้อจ่อปี้รอเปล่าตัวเมเนาะ 6 ยอกยะหันผิดงายอกเผยท่าละอานันดะบลาวตะไมก้าวน่ะเล
Ananaro nuru darie deberi ya tipi dika darari jibe duriya dengana nitya di kausau ni lutwa ja. Piyama gare birika domo piyobie yang jeni dago swai subiro systematically combine lutwa ra bedule ase ananabe. Cuma kata bah mirai mirai pira gu bianji, no? Ira dadana temain gu kangau jine. Xiao yao deh mah dejau kara sozong temain gu jitu. Bajang elu pihat le sura berita ji cia. Ada kilometer New York bayang gu bohiru biomlo ba. Kamadu kaliya New York gu biomlo ba. Anu yoga sura semapya antau delu mata. Ale, telasa, aten aja, alu-alu ada udah aku anu yoga, badu le, kama duka dua. Diwada dia ada le dah badu aja le lu suro. Jane ngayau ma, ananda doda ba, oliau ga yahanda. Diwada dah bajar, edi wida abenye yale, yo bayar. เซนเล่ก็จั๊กเล่หลุจั๊กก็ซินญีหลุเนาะเยกุมีมีก็เยเอ้อหลุพันเซนไหนเนี่ยตะโกตวายะเลยเปียเอ้อก็บ่งี้เนาะเสียนี้สกางก็ပြောတာก็เหมี่ยวแลแท้มีกวนหยอดตะโหลผิดตาเด้เนาะมีกวนกะซ่าเด้เหมี่ยวก็ดาวซอมีหลောင်น่ะเว้เอ้อไอ้นี่วีระเปญญ์เล่ย่าတော့เอ้อลี้เนี่ยสึกก็เหมี่ยวจั๊วเหมี่ยวจั๊วผิดนี่เด้ ဒီဝဒတ္တတနေ့တော့သူကဘာသွားတွေ့လဲဆိုတော့ဘုရားရဲ့လက်ဝဲပဲမှာတကောဣရတဲ့နဲ့နေရာပေးထားတာဘယ်သူလဲပြိဿရရှင်မောကလာညာဘက်မှာပညာဣရတဲ့နဲ့နေရာပေးထားတာဘယ်သူလဲအကုန်လုံးဗြဟ္မင်းနေပုံနာမျိုးတွေသာကိဝင်းနေမဟုတ်ကြဘူးအဲ့ဒါကြည့်ပြီးတော့ဒေဝတာကဖောက်ပြန် တကယ်ဆိုအနာကယာသူကြီးကြီးကိုအမျိုးပေးရမှာဒေဝတာတွေးပုံကအနာကတဲ့ယာသူကြီးကြီးတွေဘယ်သူပေးရမလဲခိုးတော့ကတွေကဒီတွေးခေါ်ကရှိတာဘုရောကုံမီလားမသိဘူးကုံမျိုးမပေးဘဲနဲ့ပုံနာမျိုးပေးထားတယ်စိတ်ထဲမှာဘာဝင်လာပြီလဲအိတ်သာတရားပါတရား ဧသာဝင်လာအဲ့ဒါအဲ့ဒီယာသူကြီးတွေကိုသူလိုချင်တယ်လူတွေကလည်းပဲလူရတန်းရံစီပန်းရံစီမိကန်ကန်သင်္ကန်းသဘေဘေးခရာကန်ကန်ကြောင်းရောက်လာရင်တာရိပုတ္တရာဘယ်မှာလဲဗျာဘာလို့မလို့လဲသင်္ကန်းလူမလို့ရှင်မောကလာဘယ်မှာလဲဗျာဘာလူမလို့လဲဟုတ်သဘေလူမလို့လူရတန်းရံကိုင်းလာတဲ့လူတိုင်းလူတိုင်းကတာရိပုတ္တရာမေးတယ်ရှင်မောကလာမေးတယ်အာဒီမှာ ဘုမားရစေသင်္ကားလေးလူခြင်းလို့ပါဘုန်းကြီးတပါးပေးပါဆိုတော့အာနန္ဒာလူလိုက်အနုရုဒ္ဓလူလိုက်ဒေဝတာလည်းလူခြင်းလို့ဘယ်မှာလဲဆိုပြီးတော့မေးတဲ့လူကတရားအောင်မှမရှိဘူးအဲ့ဒါမှာ ခန်းစားနေရနောက်တစ်မျိုးပြောရင်တော့မခန်းစားတတ်ဘူးပေါ့လေအဲ့ဒါဘာခေါ်လဲအိသတရားအဲ့တော့အိသတရားဝင်လာတယ်ဆိုတဲ့ကိုကအဲဒီလိုစည်းစိမ်မျိုးကိုသူဘာဖြစ်ချင်တာလဲရကြတယ်သူတပါးရတာကိုဘာဖြစ်လဲမကြိုက်နဲ့မကျေနပ်နဲ့လက်မခံနဲ့အန်အက်ဆက်တေဘယ်အာသာဆက်ပရိုဂရက်ဆင်ဟက်ပီနက်သူတပါးတို့ရဲ့တွတ်တဲ့အောင်မြင်တွေကိုအန်အက်ဆက်တေဘယ်လက်မခံနိုင်ဘူးငါပဲရ ဘာကြောင့်သူရမယ်လို့သူကသူတွေ့တယ်ညီကိုတဝမ်းခွဲမော်လာဘုရားနဲ့ပြီးတော့သမီးရောက်ခါလဲတော်သေးတယ်မော်လာအရင်ခောက်ခောက်အမျိုးပေးရမှာဘာကြောင့်ပုံနာကြီးတွေပေးတယ်လဲ At a starting point of a conflict ပဋိပက္ခရဲ့အစပါတယ်လေအိတ်တရားအဲဒါကြောင့်မြတ်စွာဘုရားတူအောင်ပြောလိုက်တော့ဘုရားသွားလျှောက်တယ်ပရိသတ်ကြီး ဘုရားအသက်ကြီးပြီဒါနောက်ပိုင်းဘုရားအသက်ဟို40ဟုတ်တယ်ဘုရားအသက်ဟိုဘုရားကဘုရားဖြစ်တာ35နှစ်မို့လားအဲ့ဒီတဲ့20ပေါ့45เนาะအဲ့55အဲ့ဒီနားလောက်မှာသူသွားလျှောက်တယ်
ဖရာသက်ကြီးပြီဒုက္ခရစီရခြင်းတို့လည်းပဲပြန်မနှံမှုတယ်မြတ်စွာဘုရားရိတန်းရလှုပ်လိုက်ပါအဲ့ဒါလောက်များတဲ့တန်ခါအစီယုံကြီးကိုသူထိမ့်မမယ်သူကတန်ခါအစီယုံကြီးအပ်ပါတော့တယ်မြတ်စွာဘုရားကသူ့လိုပုဂ္ဂိုလ်ကိုပေးမလားဒါဒီဘုရားမောက္ခလံတောင်မှမလွှဲတာသူ့လွှဲမလားအဲ့ဒါဘာခရိပင်လဲတဏဘာတဏလဲပါဝါခရိပင်ခေါ်တယ်ဘာလဲ အာနာမေမောဘုနော်နောက်တခါရှင်သာရိပုတ်ရှင်မောက္ခလံတို့ရသောလက်လက်ပါမျိုးကိုသူဗာပြည့်လက်ရရှိခြင်းနဲ့ဒီလိုပဲမို့လားအဲ့ဒါလဲခရိပင်ပဲအဲ့ဒါကြောင့်မြတ်စွာဘုရားထံကသံဃာတော်တွေကိုလွှဲယူမဲသူအုပ်ချုပ်မြတ်စွာဘုရားကခွင့်မပြုတော့သူ့လိုမိုက်မဲသောအကြံရှိတဲ့သံဃာတွေကိုစီယုံပြီးတော့ခွဲသွားတာအလုံးရှားမှုတယ်မို့လား သူနောက်ကနေတန်ခါ900ပါသွားတယ်တိထကြတဲ့တန်ခါဗေဒကာကြီးညွတ်တဲ့အစီအုံကြီးကိုပြုတ်အောင်လုပ်သွားတာသူပဲအဲ့ဒါဘာနဲ့လုပ်တယ်လဲဆိုတာခုနကပြောထားခဲ့ပြီပါဝါအာနာမေမောမှုရဲ့လတ်လာပါမေမောမှုရဲ့ဒါလို့မဟုတ်လားအဲ့လိုလုံရင်းလုံရင်းနဲ့လုပ်ငန်းတွေကမအောင်မြင်ဘူးငါတယောက်တည်းကြိတ်ချင်လို့တော့ အောင်မြင်မှာမဟုတ်ဘူးဘက်ဂရောင်းကနေဘယင်အာနာတခုတော့ငါစီးယုံမှာဖြစ်မယ်ဘယင်အာနာပါမှာတခုစီးယုံမှာဖြစ်မယ်ဆိုပြီးတော့ဘယ်ဘယင်သွားစီးယုံလဲပြိသက်သိသိတယ်အဇာရသဘယင်ရာဇဝပြည့်ရှင်ဘယင်မိမိသားရကသက်တော်ကြီးနေပြီအောက်ကတဲ့ဘယင်လောင်းဖြစ်နေထားတာအရှိမင်းပေါ့ဗျာဇာရသဘယင်လေး16နှစ်သား သူရတဲ့တကိုးကိုအသုံးချပြီးတော့သာသဗင်လေးအိခန်းနဲ့ညတကောင်ကြီးဝင်သွားတာတကိုးလုံးမွေးရီအကောင်လုံးတခါတဲ့တကိုးလုံးပွနေအောင်ပတ်ပြီးတော့ဝင်သွားတာအဇရသဗင်ကတခါတဲ့လန့်နိုးပြီးတော့ဟာခါနဲ့အလံမဲဆရာကြီးရောက်နေတဲ့ဆိုတော့ထအော်တော့မအော်နဲ့မအော်နဲ့မွေးအလံမဲဆရာမဟုတ်ဘူးငါဒေဝဒတ်ဆိုတဲ့ဘုန်ကြီးတပါးပဲ ပြောမှာရုပ်ပြောင်းလိုက်တော့ဟာဒီဘုန်းကြီးတော်တော်တကိုးကြီးတာပဲအသိဉာဏ်မရင်ကျက်ရှာသေးတဲ့မင်းမျိုးမင်းလင်လေးတွေကဒါမျိုးတွေမဲ့ပါဝါတွေအာနာတွေစုပနိစရေပါဝါတွေကိုမင်းမျိုးမင်းလင်တွေအိုက်ကြိုက်အဲ့ဒါနဲ့ဒီဘုန်းကြီးကိုးွယ်မှဖြစ်မယ်ဖြစ်လာတာအဲ့ဒါနဲ့ဆွေးနွေးတိုင်ပင်ပြီးတော့နောက်ဆုံးကြတော့ဘာသွားပြောလိုက်လဲဟေး အဇာရသဘယင်လေးမင်းအသက်ကူဘယ်လောက်ရှိမလဲ6နှစ်မင်းမေတော့ဘယင်ဖြစ်မလဲပြောမသိဘူးအဖေသေပြီးမှဖြစ်မှာပဲမင်းဖေဘယ်တော့သေမလဲမသိမလဲသူသက်တမ်းအဲ့ဒီအဇာရသနဲ့မိမိသာရတို့အုပ်ချုပ်တဲ့မဂဒအတိုင်းမှာအင်္ဂနဲ့မဂဒဒီနှစ်တိုင်းမှာ ဘယင်စနစ်ကလည်းပဲမသိမရှင်းဘယင်လုပ်တဲ့စနစ်ကိုဗျဟိုဘက်ကဝေသာလီတို့ဝင်းစီတို့เนาะမန်လာတဲ့ဆိုတဲ့တိုင်းနေကြတော့ဘယင်လုတ်ပိုင်ခွင့်ဟာ၄နှစ်တစ်ချိန်เนาะဝေသာလီသမိုင်းကိုပြန်ဖတ်၄နှစ်တစ်ချိန်ဝေသာလီကလိမ့်စဝိရာဇာနောဝါရီနလိရစံကာရီသုံးဆိုတာတက္ကရာရှိ လင်းနေတခါတခါလွတ်တော့ကဘယင်ကိုရွေးပြီးတော့လဲတာအဲ့ဒါဝေသာလီမှာရှိမှုတယ်အဲ့ဒါကြောင့်ဒီမိုကရေစီပါလီမန်ဒီမိုကရေစီစနစ်ဆိုတာဝေသာလီကစတာဂရိကစတာမဟုတ်ဘုန်းကြီးတို့ပြီးတဲ့ကမှာစုံတယ်เนาะစုံအောင်လေ့လာဖို့လိုတယ်အဲ့ဒါမယိသာရမင်းကြီးသေမဘယင်ဖြစ်ရမယ်ဆိုတော့မင်းဖေဘယ်တော့သေမမှာမင်းမသိပဲအဲ့ဒါကြောင့်မြန်မြန်ဘယင်ဖြစ်ရအောင်မင်းအဖေသာ မင်းမေသားလို့မင်းဘယင်ဖြစ်တဲ့အချိန်ဒီရသဂျိုမှာငါကလည်းပဲကောရဘဗုဒ္ဓသာပြီးတော့ငါလည်းသံဃာစီယုံကြီးအုပ်ချုပ်မယ်ဗောဒီလိုလောက်တာအဲ့တော့ဘုရားသတ်မလို့ကြိုးစားလိုက်တာအားလုံးသိပြီကြောက်တုံးနေနဲ့လိမ့်နေဘုရားမသိဘူးနာလာဂီရိစင်အရက်ဒီတိုက်ပြီးတော့နင်းမလို့ကြံတယ်မောင်မြင်လေးသမားတွေကိုပိုက်ဆံပေးပြီးတော့လာများနဲ့ပြစ်သက်ဖို့လို့ကြိုးစားတယ်မောင်မြင်ခဲ့ဘူးဒီလိုမဟုတ်လား Assassination, no? In the history of Waterlegion,
ကျေးဇူးတော်ဆိုသေးသွားတယ်เนาะဗုဒ္ဓမို့လို့ပြိဿရေဘာမှလုံမရလိုက်တာအဲ့လိုရှိတယ်အဲ့တော့မြတ်စွာဘုရားသံဃာလို့ကြံစီတယ်ဟောဘယလေးကလည်းပဲဘာသာတတ်လိုက်လေသိပိသားတွေခမီးတော်ဘိမိသာရကိုဘာလုပ်လိုက်ဖမ်းချုပ်ပြီးတော့ထောင်နေထဲဒါချီဘွားစားခွဲဓာရီနဲ့သိမိနဲ့ခင်ပြီးတော့သူလည်းပဲအာနာသိန်းနာပဲမဟုတ်လား အဲ့ဒီဆရာတပည့်နှစ်ယောက်သားဂရမဗုဒ္ဓရဲ့သာသနာတော်မှာအနည်းဆုံးအနည်းဆုံးနော်မီနီမန်နဲ့သူတို့ကိုတွတ်မယ်ဆိုရင်သောတာပတ္တိမေညာဖွညာရလောက်တဲ့အရေးချင်းတွေဟာရှိပြီးသားအဲ့ဒါတွေအကုန်လုံးပြောင်းပြောင်းလန်သွားတယ်နိဗ္ဗာန်တကားကိုခောက်ရမယ်အခွင့်အရေးတွေအကုန်လုံးဘာဖြစ်သွားလဲဆုံးရှုံးသွားပြီးတော့ဆရာတပည့်နှစ်ယောက်ဒီကနေ့ဘယ်မှာရောက် เทวดาตะกะอวิสิมาสารตะกะတော့အဝိစိမရောက်ဘဲနဲ့အဝိစိရောက်ရမယ်ဘယင်ဟာလောဟကုံပြီးငရဲမှာတင်းနေတယ်သူကတော့သာဝေကတွေရမမှန်သိပြီးတော့ဘုရားကိုသွားတောင်းမနဲ့မဟုတ်လားအဲ့တော့မှားတာဒီတလောက်လုံးပြီးတယ်ဆိုရင်အရေးကြီးတယ်ပိုင်ကလေ confession ဝန်ခံဖို့လည်းပဲအရေးကြီးเนาะဝန်ခံပြီးရင်ဘာလုပ်ရမလဲ apologize တောင်းမှန်ဖို့လဲအလိုတယ်အဇရသတောင်းမှန်သွားတာဩကန္တကသိတံဘုကြီးမှာတောင်းမှန်ပြီးတော့မှဘာလို့လဲနောင်မလွန်ကျူးတော့ပါဘူးအာတိန်သံဝရဆိုတော့နောက်ဒါမျိုးမလုပ်တော့ပါဘူးလို့လည်းပဲသူက promise ပေးသွားတယ်ပေါ့လားမြတ်စွာဘုရားကလည်း forgiveness ခွင့်ပြုတယ်ပေါ့လားအဲ့ဒီမူဝါဒ၄ချက်ဟာဘာဖြစ်လဲငြိမ်းချမ်းရေးနဲ့ညီညွတ်ရေးအတွက်အခြေခံဒါအုတ်မြစ်ပဲ foundation ပဲ အဲ့ဒါကြောင့်ကောင်းကောင်းကြီးဝန်ခံတာရဲ့ကောင်းကောင်းကြီးတောင်းပန်လိုက်တာရဲ့အဲ့ဒီအချက်နှစ်ခုကြောင့်အဝိစိသွားမဲ့သတ္တဝါတယောက်ဟာလောဟကုံပြီးမှတင်းနေတယ်ဒါပေမဲ့နိဗ္ဗာန်တကားပေါင်းနဲ့ရောက်လျက်ကနေအောက်ဆင်းသွားတာဘာဖြစ်တာလဲလို့မေးရင်ကြီးကျယ်တဲ့စလုံးကြီးနဲ့ပြောရင်တော့ကာမသုခံလိကအတွေ့အနုယောဂလောက်ကြတာ ဘဝစည်းစိမ်ခံစားရတဲ့ဘယင်ကလည်းပဲဖိသက်လိုက်မင်းစည်းစိမ်ခံစားဖို့ဒေဝတာကလည်းပဲပါလို့လဲတယ်တန်ခါစီယုံကြီးအုတ်ချုပ်ဘုရားကဲသို့လှုပ်ချင်တာနဲ့ပဲသူကလည်းမဖြစ်လဲမြတ်စွာဘုရားကိုသတ်မလို့ကြံလိုက်ကြတာအဲ့ဒါကြောင့်ဘုန်းကြီးတို့ပြောတာကနော်ကာမသုခံလေးကနုယောဂဝသေနကာမစည်းစိမ်နေခံစားဖို့ရန်သာပြင်းပြင်းထန်ထန်ချင့်ချင်ကြိုးကုန်အားထုတ်လို့နေကြမယ်ဆိုရင်တော့ဘာဖြစ်ကုန
Erajang abadi dan jalu le manibe. Rida ye babare le. Tapi ni diwadane zarda niyada bahari jadwa. Tadana roma sri rija mangkang sabiuri dana duru jidila. Jadwa le. Zarda mega diwadaku swang ukti nizin lene dai pura. Mangkang do piusin do dada mahudo. Tadanya mamane lode kamuri duru neyak gono babile. Jad. Tila di babile. Jad. Tamari jinsin ni gono babile. Ya, ini aja ini wibadan lengan ini babi. Kau ni lengan ini kau jadi dah, makau ni ada di dalam dua dua jauh. Siapa bi najah babi dah, mewah dua jarah. Eh raja, kamu ni kau jadi dah, ini kan duri, mewah poyan dua di cekup boi dah di kene le ne piara pibal. Nah, abadi dah. Kamu rekoh lo ya biron lebe, adam di dando mamiu jabu so ma babile, hobe ganggo telan daime. Era jaw diwa bauda he nada hangadi abadi dan yalu le manibe. Kama tu kali kanu yoga wudina kama kong kanza bu si zeng kamu anak bawa jabu. Abien dan cinta jogo adu biron ma abadi dan yalu le manibe babene. Anayuhan alematok babene Ogang ogang libya bawatandrago Adare ngabaya kumyau kebiyelo Tadalu nado siyabaya jindi Yagaro di gongso amatwe pichan Romuke babi tadi Yeah.
Yalo menibu kubekan tuare. Yat sura bari yadale berita yadwabi. Dila tamari pienya. Tadana mas seni care. Tangarashimya diye chao malu de alumyo pyoino. Beriya di pedipa di ekolo babiko. Yakko. Diweda era maham luka. Tuna ka abang di dure be abang kaya le dari luk dila. Maham luka. Ini lo kaumuri beriya pedipa lungani. Tamada ubatana alu di ku yapiro nire boguri babira. Miukta. Ini niya miuk dua jara. Myo sura kara di asong aya di dedana yuga aya no ada gila madanu yoga wadena ada gila madanu yoga adho bian do lebe babye male neibong shanti myo me yasa baya alaung do uruwe lama benanit nila chowne any chowne do kala palo uruwe lama sura do ujire ma Jadi yang yogi sadhu perbaik, mian mian zaru dango bela on cengka kere sura berita tiri, no? Eri cengka kere dema turu caja cengka dah alara ne udeka, yo. Jama memioga lado alara, kalama memioga lado. Alara, jama miuga lado udega. En yadi neyau dodi, neyau neyau le, neyau ngazi di do deberi ne uru wilama. Nyasa baya alang do de, ni nyasa so biro duru jinja. Baya alang do de, so dala nauja dala, so ijine suro dilubyoye mukamula. Buddha tadana mappogineka dururi balung nijale cinyara. Ilo biyoyeng apa jibula? Tadana apyembe ma dururi cinyara. Durube. No? Ena bayama wange cinyara suro. Kane kanyi jogo dururi namle. Biasa miya bama tali kamatakra tamadiri sura ka nale kwenyara. Nadeku ka biasa biya boi ma dani wipatana sude niha seni dija cintong kuin yara dilo mola ero biya ka ma boi di bende dore ma cino kangkangi e jole dero mati kuin ma ya jau nadeka barele wipatana le nale kuin ma ya jau ero eri yedi yogi sadu barbai di uru wila dodolo cini jara niha ada gila madani yoga ri jibe. Eri dego wendoare payadi bini era di jenai tabe mula era ja ada kira badan di yoga jenai go jenai tema piong miong sumpo go niyawa di niyawa betul ne alara ne udeka no kone ye sama sabe de jen sole jen balai tabe lede go sa bebiu yili tau jen sole jen balai tabe. Ebenya ma konye de malengwe ma ebe ma sabe time sole time belai tabe durudurui no era ma ebe time ma sabe time surole time belai tabe sa surole be ledegan shira le duru kausa cuijare diwe la cuijare didi la didi diwe cuime jaye paula le miepe nok sama era ma saja mi mi nire debe nga kau kwa sama. Iluri jenjara, mian ibe. Dua bule boleh ira degrasi ya jengama. Nuari ka pia biru tuare. Tuanya nuari ka jeniri son tuare. Eri nuaji jauh dah kau sa biru jenjara surari. Eri mapa. Ena bayar ma boengi. Jem mango bayar jare dua jauh. Sekarang nalogane lumiau yin shabi me. Asharale. Salubiau me wimauti. Bapa le. Wimbaudi sore tandra lumiau ye shabin shadolebe siya gango mayalo ni gango mayalo chongya chenyare pokoriya barejile dokra sriya ne ada gilamna niyoga ne tamatari ji chen doaja eri ne piang miau dagare guneka siya ji ne ya alara ye udaka eri siya ji ne ya baya dalelo meye teyauka agada. Agen sinya yerana zango yare
ตะยอกกะเนวะติญญานะติญญายรณะสังโกยะเรปริตัยยุปะสัง 4 บาเนอายุปะสัง 4 บาเอนิสัง 4 บาณลีโกบ่อยโดเทศนามาขอดากะตัมมาปะ 8 บาดิโลขอเลยเอ้อตองเปียวเยตะยอกกะตัมมาปะ เออซันมาอเมญซงตะลุติจะดาเรดิปกโกจีดิวิปัตตนาโกจิ่นตะละมะจิ่นตะบุญาสาพะยาป่วยมีซอปี้เดนอกพะยากะตูรุโกเตียฮ้อมะโลชาจีดอดิเนี่ยวมะชีบุเตยตวาหางาสยาจีดิกะเตียฮ้อไปบะโลวิปัตตนาเตียติสสาเตียชาดอชีเตยละอกองเตยบิโก เอ่อเบญญะกุณฑเลโลจี้ไล่ดอตะยากะ30บงเยไถ่ซ้องกะบะเวมาตะยอกเอริอ้องนากะดุติยะบะเวมาตะยอกเนี่ยวๆบะเวโซดากะเนวะติญญานาติญญายรณะซันปุ้งเนาะเอริมากะบาชิตองลีดองอะเสชีไล่เปมมาอายุบะเปมมายุคขันตามะชีบุ ดุริยะบวชมากะดอกะบา4000ตองอะเสชีไล่เอนะกะบาบ้าง4000ลีดองกะบาบ้างลีดองณทองโตกาลปะละเอรี่อาลาระอุระกะสยาจีเนี่ยวโตติหนองป่วยอ้อมแม่รีมิริยะพะยาดองตรุดุริบาผู้อ้อมมาล่ะอะผู้อ้อมบาจอมมาผู้อ่ะเลยสรคันนา5บาได้มาตรุดุมายูเป้ขันธาไม่ရှိ ยุเมกันน่ะไม่ใช่ภิสิกะอ้ายเมลงชื่อมันมีไหนเนาะภิสิกะอี้อ่ะนะไม่ใช่ดาบิเมยะถาดากะบวชอดิษันนี่ยะถาได้หมดล่ะเอ้อล่ะสรเปริตัชชินบีปอจิ่นเนาะจิ่นดาเวอ้าถုတ်ดาอ้าถုတ်ยินอ้าถုတ်ยินเนี่ยบวชอดิยောက်ตัวดาเอ้อล่ะเมียวดาเวเอ้อล่ะบาผิดดาโหสยาตะเป้เนี่ยยောက်กะดอตาธนาด้วยมา ซีเซนขันธ์โพเนี่ยนามเมยะโพกုံยะโพပြီးတော့อานายะโพလုတ်လိုက်ကြတာနှစ်ယောက်သားကတော့ဘာဖြစ်လဲအာတာကိလမတာနုယောဂဝသေနသန္တိဋ္ဌံတော့အာတာကိလမတာနုယောဂတွေကိုအဲကာမသုခံလီကနုယောဂဝသေနသန္တိဋ္ဌံတော့အာနာပါဝရရှိရတဲ့အပြင်းဒံအာထုတ်တဲ့ပုဂ္ဂိုလ်နှစ်ယောက်က ตันติฏฐันโตดานะทีละตมตะวิปัตตนาปริยปฏิบัติตะกองลงยัสไสปิรมาบาเพตะเลตันเตระดินามะนิมยุตเตโลขอเรอาลาระอุระกะสยาจีนิยุตุกะระตัตตนาเปมะมะทุกขะระสิยาริกาเพตันจิสานิยะปิระบะวะยอกดอบาเพกองตะเรเลอายุหันโตอาทุปินอาทุตอเลเป วิปัตตนาอาหมถုံมิเบเนสังโฆภิอยู่อาถုံมิฤตด้วยจังบาปิจาราตันอายุหันตองอาถုတ်ตอบาปิเลนิพพงสิทธิอินามะเมียวตวาเรโลขอบาเรเอราจองอัปปริตังยัลเลมยะอนายุหังอาเลมถုံเบเนออกังออกะ 4 เปียบวชตันตระโกอัตตระ Jagarati kausa mata bicara muka babi tadi. Enak di mana ni kalau ya tapi jat sura bari ya bira. Dana di lada mada wiba dana beri ya beri pada ya tua babi kau miokok. Miok sura babi dah. Nada na biye me ecen dego fi ecen lagi jara kolo babi dah. Miok dua jara bawa do ya dua re. ดาဖြင့်မြုပ်ခြင်းမျောခြင်းကိုရှောင်ပြီးတော့ဘာလုပ်မလဲကူးမယ်တဒါယတရတိဩကံဩကံဩကလေးပြဘဝသန္တရာကိုတတ္တာယတဒါကောင်းတဲ့ပုဂ္ဂိုလ်တွေတရတိကူးမြောက်နိုင်တယ်ဩကလေးပြသန္တရာကိုပရိသတ်ရေးပါနဲ့ကူးမလဲတဒါကောင်းမှကူးမြောက်နိုင်မယ်ခုနှစ်ယောက်တရတရားပြည့်တော့မကူးနိုင်ဘူးเนาะ เอราจังตัตตายะตระฏิโอกังตะดาเนกุเมปริตาจีเปียวบาเนกุเมเลดิสะลงเลกะหละลุอาลุไอ้ยอกอองอยู่ตั้วซ้ํามาไล่สุตัตตายะตระฏิโอกังตัตตายะตระฏิโอกัง
Tadaya deradi ogan. Alo nyongso. Tadaya deradi ogan. Tadaya deradi ogan. Tadaya deradi ogan. Buddha dhamma tanga boma. Kaimieno piusieno tansieno. Dada shire bogore babile. Hoa benego kumyao naini. Now dudia. Abamadina anawo Abamadina abamada gore the dibadanda yale gaintame so you know Oga Oga Libya Boatandrago Daradi Gumyo Nelly Mayalo Dada Luna Dosi Abiyajin Libya Grodi Gonza Madwe Pichado Muga Babi the D. Abamadina anawang abamada sura tadi bahwa bela bahwa dandra oga libya ko berita itu dia bahsi makulu ya tadi nenele inlah silau le tadi badan daya ne gume mana gume le apa dega tidak kau ye gume yang nai negara tadi kau ne luri gume yang nai hala tau weri ina duka mesedi. Wari yena dhamma bada lola wari yashire bogore Dhoga bawa bela ma miyuchem yojin sara di dhoga rego Ese di lom yao nene yelo tata nalero siyabhya chengkora miyati Yagara di kaunswa bada bhyichara muge bhabe tati Tati yaga bane kumle soye wari yane kume Bande kumale Wariyako jecheye tamabaran leba Dabi breedai Di the dane kume Ni bane kumale The dine kume Thong bane kume Wariyane kume Lecharo Binyaya parito sati Oga oga libya bhuvatandrama Binyaya vipadana nyampinya pshindaleye Parito sati Bawa belaga ni lara kili dah shonyon sore ni jerego beri tauzah di dancinga tu deh nangli mayelo tada naludo siapa jasa korabnya di biagro di kanza madu bicara muge babi tadi sedoda kuya meswangi debagro balesro pinya. Jawab balai. Pagari na zana di bo adesik tiri adiha penya. What I am ngab balai meji fisha. Ho Griga lara meri na cemaya. India bi panca bi nerema. Asyik nak ada ina sura korone tiri. Tadi nanti ngaya lau. Korabatule nak ada ini sila sila. Sabeh mui naga tadi khola, ha sabeh sabeh khoma bo naga tadi mekhomle, cide lede naga tadi khola, si gua gua senja di golong nusen nampung pungcai dah naga tadi piok, naga tadi si la si de le sudu je gua ramajone, bayi ngaka di kada, era duga yang ngalap yang kame senja di ngale kada, hey mini mesti berjuane, mengasi banela, mienya thane la. Pemalai mienda, cembawa, lada jazu su, jeda doaji. Hari wayu ini nak kuha jeda lagu asura, babiom, baby. Awai ini nak kuha nafia, shodhare, dochani, era jeda lagu asura, babi, wayu bi. Xiao milai dah, selegu lawsi de, seibai ni, jeda aku desazi, piu milai dah, babiom doa, jeda babiom doa. Sinar dengan le dua rabob ya, ujuai salam ujuai ne poma. Kerika luri binya de dulu ngajabu de guru lu are, badi bayang lau are bayang masih u. Ya thadau mabjoda de bayang, elo chat. Orang bayang apa bayang jod? Guru dekhu jenso ya tham masih u. Aku bau ma ya tham jen. Ha kau dulu bau kuare, naga dengso de dekhu jenso ikhwan, melayi naga deng berdua. Tosan itu dah seniri jah bangsa, karena ngapa seniri jah bangsa? Arena seni bah, systematically join, no?
Seda loma babjena. Nagade shira shiroma. Kan lodi bandi nagadina. Shempiaya api. Dilio babire. Dilo pito. Ena suru raga barele. Pinya. Bio bale. Adi se dia. Melo dia mle. Ngasura bale srago. Dekujem me. Nasu jara ngapiao tuan yeri poko pinya dabi. Hola. Era jam pinya ya prito seri pinya dama babje mle. Anye jiri keme. Tadandra lo. Chone nyone pi chane de gili da shonya. Dedi sore gili da shonya go. Eri pinya sore yile siya. Era jam. He nada. Oga libya tandra pinle go di. Dada. Negara tadi tonggara babarele waria legara babarele penya eri sayi tadi ngawa shire luri miau cengole shambiro miau cengole shambiro alo kumiau kaja bi tadaya tadi oga tadaya tadi pinale oga oga libya tandrago tadi kumiau nene Abba Marina Anawa Abba Mara Sura Thadigo Lekai Dain Lepe Daradi Kumyao Nainde Wariyena Daradi Wariya Daya Lekai Dain Lepe Oga Oga Libya Thandra Go Daradi Kumyao Nainde Binyaya Binyapin Lepe Oga Oga Libya Thandra Go Daradi Kumyao Nainde Yelo Thadda Naliro Siyamya Sobhyaka Diva Buddha Thadna Thaya Binyamika Ngobhyaka Radhi Sausai meji hodai manzwa Pishin da muge bhave tadi Nataka bhika dam bhokarama Oh Allah china bhoi kao ne apshibhe Neko zi dama oko zi ya Mautara umya lanlai dhulubhe Anda kari wadi la bhezo dandari ya Seku manda yupani dekhandidi Ya mau ni deh mam, jadi kau ni luri itu, mira ni di tempat ada loh, dia kan di tempat melurau, no? Jadi kau ni luri itu, bah tempat, mira lah itu loh, kalau leda bi, senada, kain di biru leh, takau ngah jauh bi sura, jasa bi leh, na yu ombo bi, di biru leh piang ombo itu, kau ni deh sura kan, lo dah deh, leyan dia, pibi pibi. Maybe. Alay on the Pilsu Pyotan at the Grand and Nadi Colo Babile. Pyotta Pyandwaja Yore. Guy A. Ni, Miri, Mamai Big Alu Pyanyao, no? Oga Darana Dodia by Bidavari. Alamia will be the Kana Pijayo. Idame Bonyam Bori Nyanada Bissia. Hadu Shambhya Yadvidadho I Dhamma Dhana Dhamma Bhuza Dhamma Dhavana Dhamma Dedana Ikamudhi Bari Nyan I Athau Abhan Phyabhasidari Ikamu Udha Bhogo Dhamsetabhom Chinli gongdo na lubya ma Tadwa bongdo a Anyi amya Wengha bhaga I Toto miya swa Tadwa do di Ika mugo Chyati jya yue Amya ya yue Wanda jya di Chanda jya di Pyebhase da Amiya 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 Yura Muja Vagola Amiya, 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 Yura Muja Vagola, Sadhu, Sadhu, Sadhu.
Amen.